မထေးရင်ဒါဆိုင်ွယ်လေးမန္တလေးမှာပေါ့နော်အစ်စ်ဖွင့်တာအော်ဒီထက်မှကလည်းပိုအောင်မြင်ပါစေပြီးတော့ဟိုသူ့လက်ရလေးတွေကလည်းကျွန်တော်လည်းအရင်လက်ဝတ်ပူနေတော့သိတယ်လေဟိုကတ်တင်နေပါတယ်ကစားကောင်းမသိတော့ဟိုမကြိုက်ကြမှာပါဟုတ်မြန်မာဝတ်စုံဆိုပုံမကြိုက်တော့မဝတ်ဘူးဟိုလာပီလာအလကားပီနေကြောင့်မဝတ်ဘူးကျွန်တော်ကတ်တင်ကြမှဝတ်တယ်အဲ့လိုမျိုးမြန်မာဝတ်စုံဆိုရင်ဒါမထေးတင်ဝတ်ချုပ်ပြတာတော့မထေးတင်ပေါ့နော်အရင်ကတော့ကျွန်တော်ကွက်ကို color လေးကိုချင်တဲ့ color လေးကိုဘလိုဘလိုဆက်ပေးဆိုပြီးတော့ပြောလိုက်တာပါ။အခုချက်မြန်မာဝတ်စုံဝတ်တာများတယ်လေ။ဒါပေမဲ့ဒီနေ့က color လေးကအတောက်ကလေးတွေဆိုတော့ဟိုတကြံသားလည်းနီးနေပြီဆိုတော့အတောက်လေးဝတ်လိုက်တဲ့တော့အယောင်တောက်လေးဟုတ်။မန္တလေးနဲ့မတ်တက်ဆိုတော့ကျွန်တော်ဟိုအရင်ငယ်ကလည်းနုပညာလို့တခြားလို့တခြားဒီမန္တလေးဟိုတက်ခီတော့မှဆိုလဲတကြံဆိုရင်လည်းတချင်းတွေပါဆိုပြီးဖြစ်တယ်ပေါ့နော်။ကားရိုက်တွေပါဆိုလဲကျွန်တော်မန္တလေးမှာလာရိုက်ဖြစ်တာလည်းများတယ်ပေါ့ဟုတ်ဟုတ်။မတ်တက်ကတော့အများကြီးပါပဲ။တကြံကျွန်တော်ရိုက်ကူးရေးနဲ့ရန်ကုန်မှာရှိနေမယ်ပြီးတော့ကျွန်တော် CB Bankမန္တတ်ပေါ့နော်အဲ့မှာရှိမယ်မြကျွန်းသားရဲမှာအဲ့မှာလည်းရှိမယ်နောက်ပြီးတော့ချက်ဖိတ်ထားတဲ့မန္တတ်တွေလည်းအများကြီးရှိရဲပေါ့နော်ဟုတ်ကျွန်တော်ရိုက်ကူးရတဲ့တစ်ဖက်နဲ့ဆိုတော့အဲကူးနေရမှာပါဟုတ်ဟုတ်တကြံကတော့အမတ်တရားဆိုတော့ထွေတူတော့မရှိပါဘူးကျွန်တော်တချင်းဆိုတဲ့အနုပညာအလုံးနဲ့ပဲဖြတ်တန်းတာပါပဲကျွန်တော်အနုပညာသမားဆိုဖြောပြနေရပဲဆိုတော့လေဟိုပျော့ပါတယ်ဘယ်မှမဆိုပေါ့နော်အရင်ပြီးခဲ့တဲ့နှစ်ကတော့နေပြည်တော်မှာကျွန်တော်ဝတ်စုံကတော့ဒီဇိုင်နာတော့စီစဉ်နေပါတယ်ဟုတ်ပရိသတ်တွေအားပေးရတာနဲ့ရင်ကျင်းနေပါတယ်ဟိုကျွန်တော်တို့လက်တက်နိုင်ဆုံးစူးစမ်းထားပါတယ်လို့ဟုတ်တယ်ဟိုချေရတော့ကျွန်တော်ဟိုဒုက္ခတွေအများကြီးပေါ့နော်အဲ့ကားလေးမှာဟိုတချို့ကြလည်းစီးပွားရေးအဆင်ပြေတချို့ကြလည်းစစ်တွေဖြစ်တဲ့ရွာတွေမှာအဲ့လိုမျိုးကနေပြီးတော့ဘဝအခြေအနေမျိုးစုံဟိုခက်ခက်ခဲခဲတွေကြားရတဲ့နေပြီးတော့အယောင်စားခံလိုက်ရတဲ့လူယောက်ျားလေးတယောက်ကိုယုံကြည်မယ်ကျွန်တော်ဆိုယောင်စားခံလိုက်ရတယ်မနော်ကိုချစ်သူဆိုပြီးတော့ယုံကြည်တဲ့လူတယောက်နဲ့လိုက်သွားတော့ယောင်စားရဲအဲ့လိုပုံစံမျိုးလေးပေါ့လေဟုတ်